नगा सगा हौदारो मैने दाबी तुरगी मुरगी सुरगी अमारो तर नगौमा अखू इसे माबी तुरु बोर घाना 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 तुरगी घाना मुरगी घाना सुरगी जो दा नगा नगा रहा है तर नगौमा यरना दौमा उठी भी रोबे दादी तंगा ला रहे तुरे पठा सा आलू धा पारमी फे भी दादना भी जा रहा अभी जगह प्यो द्वारा मा तेला इंजा मई सैया फिर अमा लगा में फिर जी जगह टचिन तू अमा ने सद लु यारे मे ကျွန်တော်တို့เนี่ยမပေါင်းဖက်အပ်တဲ့အမျိုးသမီး၅မျိုးရှိတယ်ဗောနော်အဲ့နံပါတ်၁ကငွေဖြုံးတဲ့စော်ပတ်စံအရန်တုံးတယ်ပတ်စံအရန်တုံးတဲ့အတွက်ကျွန်တော်တို့မှာရှာတော့မလောက်ဖြစ်တယ်လေဗောနော်အဲ့ကျင်ကြရင်ကိုယ့်ရဲ့တံပိုးလေကြာသွားတဲ့ကိုယ့်လေအထင်သေးခြင်းခံရနိုင်တယ်နံပါတ်၂ကကောင်းလေးတွေတငယ်ချင်းတွေအများကြီးထားတဲ့စော်အဲ့တော့ကောင်းလေးတငယ်ချင်းတွေအများကြီးထားတဲ့အတွက်ကျွန
ပေါ့နော်အနံပါတ်3ကတော့ကိုယ့်ကိုယ်ကိုလည်းမကျေနပ်လောကကြီးကိုလည်းမကျေနပ်ဘဲနဲ့အမြဲတမ်းမပျော်ရှင်တတ်တဲ့စော်အဲ့လိုကောင်းမလေးမျိုးနဲ့ရည်စားဖြစ်ခဲ့ပြီဆိုရင်ကျွန်တော်တို့ကိုလည်းသူတို့ဘတော်မှကျေနပ်မှာမဟုတ်ဘူးသူတို့ကိုယ်သူတို့လည်းဘတော်မှကျေနပ်မှာမဟုတ်ဘူးနံပါတ်4ကတော့ကိုယ့်ရဲ့စကားကိုလုံးဝနားမထောင်တဲ့စော်အဲ့တော့ကိုကဘာပဲအကြံပေးပေးကိုကဘလို့ပဲကောင်းစေခြင်းနဲ့စေနာနဲ့ပဲပြောပြောဘလို့မှညှိနှိုင်းလို့မရဘူးအဲ့တော့ဒီလိုကောင်းမလေးမျိုးရခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝမှာစိတ်ညစ်ညူးစရာတွေနဲ့ပဲအများတန်းကြုံတွေ့နေရမှာဖြစ်တယ်အဲ့တော့ကိုကကောင်းတဲ့အကြံကိုလည်းသူကလက်ခံမှာမဟုတ်ဘူးပေါ့နော်အနောက်ဆုံးနံပါတ်5ကတော့ကိုကိုနိုင်တဲ့စော်အဲ့တော့ယောက်ျားတစ်ယောက်ရဲ့ဘဝမှာအလုပ်လုပ်တဲ့အခါမှာအရေးကြီးဆုံးကစိတ်ရှင်လန်းဖို့နဲ့ဩဇာအာဏာရှိဖို့ပေါ့နော်အဲ့တော့ကိုယ့်ရဲ့ဩဇာကိုယ့်ရဲ့အမျိုးသမီးပေါ်မှာမတည်တဲ့အခါကျရင်အထူးသဖြင့်ကိုပြောသမျှကို तू ကလည်းနားမထောင် तू ပြောသမျှပဲကိုကနားထောင်နေဆိုရင်ဘဝမှာအောင်မြင်မှုထက်စိတ်ဆင်းရဲနေရမှာများတယ်ပေါ့နော်အဒီ5ချက်ကိုကျွန်တော်ခုန AI မှာကြည့်လိုက်ရတယ်မိန်းကလေးတိုင်းမိန်းကလေးတိုင်းမှာဒီလိုမျိုးအချက်တစ်ခုမဟုတ်တစ်ခုနဲ့ညှိနေတတ်တာများတယ်အဲ့တော့ဒီလိုမျိုးဆိုရင်ကျွန်တော်တို့ဘယ်အမျိုးသမီးကိုရွေးမလဲ listen to your heart ပါကျွန်တော်တို့ရဲ့နှလုံးသားမှာလက်ခံနိုင်ရင်အပြစ်5ချက်မကလို့အချက်50ရှိတယ်လက်ခံနိုင်တယ်ကျွန်တော်တို့ရဲ့နှလုံးသားမှာလက်မခံနိုင်တော့ဆိုရင်သွားကြထိုးတန်လေးပျောက်တာအစလက်ခံနိုင်တော့မှမဟုတ်ဘူးလို့ထင်ပါတယ်ဗျအဲ့တော့သွားသူ AI ကဘာပဲပြောပြောကျွန်တော်တို့ရဲ့နှလုံးသားကိုပဲနားထောင်ဖို့လိုပါတယ်ဗျဒီဗီဒီယိုလေးကိုပြောချင်လို့အမျှဝေလိုက်တာပါကျေးဇူးတင်ပါတယ်သဘောကျရင်โอเคလို့မှတ်မိပါဗျမိန်းကလေးပါလေတောင်းတောင်းလူမပြောပြရဲမကောင်းတဲ့အချက်တခုရှိရဲ့အဲ့ဒါပါလေဆိုတော့နေမီတတ်မှတ်တတာပဲအဲ့လိုမပြောလို့ရှိရင်မောကဘာပြောရလဲနားမလည်ပါဆိုလို့ဥမှပြောပြမယ်ကွာခွေးတွေကြောင်နေမွေးရသူဆိုရင်တည်ရဲ့သူတို့ရဲ့ခွေးလေးတွေကြောင်နေတွေကသူတို့နေမီအစ်တခုကိုရောက်ပြီးဆိုရှူပေါက်ပြီးရောသူပြင်ကြောင်နေရောကြောင်နေဆိုရှူပေါက်တယ်ရှူပန်းမြော်ကွာအဲ့ဒီနေရာကိုဒါသူပိုင်နေနေမီဆိုရင်တတ်မှတ်ပြီအဲ့လိုပဲမိန်းမတွေကလေသူတို့ boyfriend တမို့သူတို့ယောက်ျားနဲ့ပတ်သက်လာလို့ရှင်သူတို့ရဲ့ပစ္စည်းတွေကိုတမင်ထားခဲ့ပြီးတော့ခြေရာလက်ခံခြံတက်ကြရဲကွာသူယောက်ျားသူရောက်ကြတော့မသူ boyfriend မြဲရှိမယ်ကားလိုနေရာမျိုးမှာခေါင်းစီချိုးတို့ဖက်နတ်တို့အိတ်တို့အင်ဂျီတို့တမင်ထားခဲ့တာအဲ့ဒါဘာသိပဲလေဆိုဒီကားပေါ်ကိုနောက်မိန်းမတယောက်တက်လာခဲ့လို့ရှိရင်ဒီကားပေါ်မှာဒီကားပိုက်ရှင်ကဒီမိန်းမနဲ့ပတ်သက်နေရဆိုတာတိအောင်လို့တမင်ချီရလက်ရချန်ခဲ့တာပြီးတော့လို့ရှိရင်ဖုန်းဆက်မယ်ကိုကိုကြီးကားပေါ်မှာလေဟိုကခေါင်းစီချိုးလေးကြံနေလို့တင်းထားလိုက်နော်အိမ်မှာတင်းထားလိုက်တာနောက်တစ်ထောင်ကျောက်တစ်ခုအနေနဲ့အိမ်ကသူကထပ်ပြီးတော့နေချဲ့ပြီးမှသူ့ရဲ့ပစ္စည်းကိုထားခဲ့တာဒါလားတမင်ထားခဲ့တာနောက် sorry တွေ့မတွေ့အောင်လို့တမင်ထားခဲ့တာဒါသူ့ရဲ့ထောင်ကျောက်ငယ်ရွံ့ကြားဘူးတချင်းကြားဝင်မလားကော်လန်ဘုံမှနှခမ်းနေစားအေးနန်းရှင်မျက်နှာတစ်ပြင်လုံးနမ်းလို့ရတယ်ဒါပေမဲ့မျက်နှာမနမ်းတမင်တက်ကောလောင်နန်းတာဘာလို့နန်းတာလဲဒါပဲဒါပဲ